နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေထဲကအကျိုးမြတ်ရနေတဲ့လုပ်ငန်းတွေကိုရန်ကုန် Stock Exchange ကိုဝင်ရောက်စေပြီးအများပြည်သူကိုရှယ်ယာဖိတ်ခေါ်သွားဖို့စီစဉ်နေပါတယ်။ဒီသတင်းကိုစိုးချစ်ချစ်ပိုင်ကတင်ဆက်ပေးမှာပါရှင်။လက်ရှိမှာဈေးဝင်ကုမ္ပဏီ6ခုသာရှိပြီးတော့ဈေးကွက်ကျယ်ပြန့်မှုအားနည်းနေသေးတဲ့ရန်ကုန် Stock Exchange ဈေးကွက်ကိုပုံမအားကောင်းတိုးတက်လာစေဖို့အတွက်အကျိုးမြတ်ရနေတဲ့နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေကိုရန်ကုန် Stock Exchange ရဲ့ဈေးဝင်ကုမ္ပဏီတွေဖြစ်လာအောင်ဆောင်ရွက်နေတာဖြစ်ပါတယ်။ဒီလုပ်ငန်းစဉ်အကောင့်ထဲဖို့အတွက်နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေကိုလက်ရှိမှာပြန်လည်သုံးသပ်မှုတွေလှုပ်ဆောင်နေရလို့ငွေချေးသက်သေကန်လက်မှတ်လုပ်ငန်းကြီးကြပ်ရေးကော်မရှင်အဖွဲ့ဝင်ဦးထေးချွန်ကပြောပါတယ်။အစိုးရဆက်လုပ်တဲ့တော့အစိုးရဘတ်ဂျက်နဲ့လုပ်တဲ့တော့လုပ်ငန်းများရှိပါတယ်။နောက်ပုဂ္ဂလိကကန္တကိုလွှဲပြောင်းပြီးတော့ပုဂ္ဂလိကကန္တရဲ့မန်နေဂျမန့်မျိုးနဲ့ပုဂ္ဂလိကကန္တကနေပြီးတော့ public offering ခေါ်ပြီးတော့လုပ်တင်တော့လုပ်ငန်းများလည်းရှိပါတယ်အဲ့ဒါတွေကိုကျွန်တော်တို့ခွဲခြားပြီးတော့မှအခုနိုင်ငံအရှုံးနေတဲ့ဥစ္စာတွေလည်းမဖြစ်ပါဘူးအဲ့ဒါတွေကိုစီးပွားလုပ်သပြီးတော့မှကျွန်တော်တို့ကလုပ်ရမှာပါအများပြည်သူအနေနဲ့ယုံကြည်စိတ်ချမှုရှိနိုင်တဲ့လုပ်ငန်းတွေပုဂ္ဂလိကကန္တကပဲစီမံခန့်ခွဲမှုလုပ်တဲ့လုပ်ငန်းတွေအများပြည်သူလည်းအကျိုးရှိနိုင်ပြီးနိုင်ငံတော်အနေနဲ့ဘန်နာရဲ့အရင်ဒီဝင်တုံးဝင်ပိုးလဲရှော့ချနိုင်တဲ့လုပ်ငန်းတွေကိုရွေးချယ်သွားမှာဖြစ်တယ်လို့ပြောပါတယ်။ BNN နိုင်ငံမှာလည်းဒီလိုလှုပ်ခြင်းအဖြစ်အောင်မြင်တိုးတက်မှုရှိခဲ့တယ်လို့သိရပါတယ်။နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေစတော်ဈေးကွက်မှာပါဝင်လာအောင်ဆောင်ရွက်တာကဒီလုပ်ငန်းတွေရဲ့လုပ်ငန်းစဉ်အဝဝကိုအများပြည်သူကပွင့်လင်းမြင်သာစွာနဲ့သိမြင်လာနိုင်မှာဖြစ်လို့အရေးပါတဲ့ခြေလှမ်းတစ်ရပ်လို့ပြောနိုင်တယ်လို့စီးပွားရေးပညာရှင်ဒေါက်တာစောဦးကဆိုပါတယ်။ဒီခေတ်ဆက်ဆက်မှာကြုံတွေ့ခဲ့ရတဲ့ကျင်းခမှုတရလည်းဖြစ်တယ်အခုလက်ရှိမှာလည်းကျင်းခမှုတရနေနေရှိနေစေဖြစ်တာကတော့ဒါပွင့်လင်းမြင်သာမှုရှိမှုပေါ့နော်အဲ့တော့ဒီစတော်ဈေးကွက်မှာကျွန်တော်တို့ဖွင့်ခြင်းအဖြစ်တော့ဒီကုမ္ပဏီရဲ့ဆောင်ရွက်မှုတွေဒီကုမ္ပဏီမှာတာဝန်ယူထားတဲ့တာဝန်ရှိသူတွေပြီးရင်တော့သူ့ရဲ့လုပ်ငန်းဆောင်တာဘဝဝကိုကျွန်တော်တို့အများပြည်သူကသိရှိနိုင်မှာဖြစ်ပါတယ်။အဲ့တော့ဒါပုံနှင်းမြင်သာမှုရစေခြင်းလို့ဆော့ဈေးကွက်မှာပြင်ဆင်အောင်ကြိုးစားမယ်ဆိုရင်တော့ဒါကျွန်တော်တို့နိုင်ငံတော်ပိုင်းစီးပွားရေးကော်ပိုရေးရှင်းကြီးတွေတော်တော်များများဟာဒါအများပြည်သူရဲ့ရှေ့မှောက်မှာအစီအစဉ်ခံနိုင်တဲ့ရှိလာမှာဖြစ်ပါတယ်။ဒါအပြင်တစ်ဖက်မှာလည်းနိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေမှာဝင်ရောက်ယင်းနှိမ့်ညံ့ခြင်းအနေဖြင့်အများပြည်သူအတွက်လည်းလုံခြုံစိတ်ချရတဲ့ယင်းနှိမ့်ညံ့မှုတွေဖြစ်လာနိုင်တဲ့ဆိုပေမဲ့စတော့ဈေးကွက်ကနေနိုင်ငံပိုင်စီးပွားရေးလုပ်ငန်းကြီးတွေရဲ့အရင်းနှီးအင်အားကိုတိုးလာအောင်ဆောင်ရွက်ဖို့ဆိုတာကတော့လက်ရှိဖြစ်ပေါ်နေတဲ့စတော့ဈေးကွက်အခြေအနေနဲ့ချိန်ညှိကြည့်ရင်ခက်ခဲနိုင်သေးတယ်လို့သုံးသပ်ထားပါတယ်။နိုင်ငံပိုင်စီးပွားရေးလုပ်ငန်းတွေကရန်ကုန်စတော့အချိန်မှာစီးရင်ဝင်ကုမ္ပဏီအဖြစ်ဝင်ရောက်မယ်ဆိုရင်အများပိုင်ကုမ္ပဏီအဖြစ်နဲ့ပထမဦးဆုံးပြောင်းလဲရမှာပါအဲ့ဒီနောက်မှာစီးရင်ဝင်ကုမ္ပဏီအဖြစ်ဝင်ရောက်နိုင်မှာဖြစ်ပါတယ်ကျွန်မကတော့စွတ်ချစ်ချစ်ပိုင်းမှာ